စနေနေ့ကရှင်ပြိုင်ကစားတဲ့ကမ္ဘောဒီးယားပရီးမီးယားလီဂ်ရဲ့ရာသီအဖွဲ့ပွဲစဉ်အဖြစ်တီဟဆော်ရဲ့နီကာဝေါ်အသင်းဟာကီရီပွန် SC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာတီဟဆော်ကကီရီပွန် SC အသင်းရဲ့တိုက်စီနေရာကနေပွဲထွက်လာခဲ့ပါတယ်။ပွဲကစားချိန်9မိနစ်မှာပဲတီဟဆော်ရဲ့တည်တက်တဲ့ခေါင်းတိုက်သွင်းဂိုးဖြင့်ဦးဆောင်ကိုစတင်သွင်းယူလိုက်ပါတယ်။ဝေကစားချိန်73မိနစ်မှာတီဟဆော်ရဲ့ကန်ချက်ဂိုးပေါင်းနဲ့ပဲချော်သွားခဲ့ပါတယ်။ဝေကစားချိန်76မိနစ်မှာတီဟဆော်ကပြိုင်ဘက်ကစားသမားကိုကြော်ဖြတ်ပြီးဂိုးဖန်တီးခဲ့ပြီးမြိတ်အသင်းဖော်ရဲ့ပိတ်သွင်းချက်ပဲချော်သွားခဲ့ပါတယ်။ဝေကစားချိန်23မိနစ်မှာနီကာဝေါ်အသင်းဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။နောက်ပိုင်းပွဲကစားချိန်လေးမှာဂိုးထပ်မံရရှိခဲ့ခြင်းမရှိရကြောင့်ပွဲအပြီးမှာတော့တီဟဆော်ရဲ့နီကာဝေါ်အသင်းဟာကီရီပွန် SC အသင်းကို2ဂိုးဂိုးမရှိဖြင့်အနိုင်ရရှိသွားခဲ့ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။